Oh, diarrhea ကို clinically ဘယ်လို define လုပ်လဲ။ဘယ်ချိန်မှာ one shot ရယ်လို့သတ်မှတ်မလဲ။အဲ့လိုတိတိကျကျသတ်မှတ်ထားတော့မရှိဘူး။ဒါပေမဲ့ clinically မှာကျွန်တော်တို့ပြောမယ်ဆိုရင်တော့ diarrhea ကတရက်ကို more than 3 times per day ပို့ပြီးတော့သွားလို့ရှင်တော့တရက်ကို3ချိန်ထပ်ပို့သွားလို့ရှင်တော့ one shot ရယ်လို့သတ်မှတ်လို့တော့ရတယ်။ဒါပေမဲ့တကယ်တမ်းကတော့အချိန်ရထဆာလို့ရှင်ပို့ရေးကြည့်တာတော့ consistency ပေါ့။ဟုတ်မနော် consistency loose ဖြစ်ရမယ်။ loose watery ဖြစ်ရမယ်။ loose watery ဖြစ်တာက times ထပ်ပို့ပြီးတော့အရေးကြီးတယ်။ဝမ်းပြောင်းမယ်ပေါ့နော်အဲ့တော့ diarrhea ကိုဘာကြောင့်ဖြစ်လဲ diarrhea က one shot တွေကဘာကြောင့်ဖြစ်လဲဘာကြောင့်ဖြစ်လဲဆိုလို့ရှိရင် causes ကိုစဉ်းစားလို့ရှိရင်ဒီလိုမျိုးခွဲပြီးစဉ်းစားလို့ရတယ် non infectious လား infection မဟုတ်တဲ့ cause တွေလားဒါမှမဟုတ်လို့ရှိရင် infectious cause တွေလား non infectious cause တွေထဲမှာဘာပါမလဲ non infectious cause တွေဆိုတာကဥမာosmotic diarrhea ဖြစ်စေရ causes တွေ osmotic diarrhea ဖြစ်စေရ causes တွေဆိုတာဥပမာဆော်ပြီးတော့ဒါမှမဟုတ်လို့ရှင်အရွက်တွေစားတာများတာ fruits တွေ vegetables တွေ fiber တွေပေါ့နော် fiber content တွေစားတာများတဲ့ခါကျတော့ဒီကောင်းနေတဲ့အတူရောပြီးတော့ one တွားတာပေါ့နော်ဒါမျိုးတွေဒါမှမဟုတ်လို့ရှင် magnesium ပါတဲ့ drugs တွေ magnesium ပါတဲ့ drugs တွေမြေကော magnesium လို့ဟာမျိုးပေါ့နော် magnesium containing drugs တွေဒါတွေကြောင့်osmotic diarrhea ရတာလားမဟုတ်လို့ရှင်ဘာရှိတယ်မဟုတ်လို့ရှင်တော့ medication တွေ drugs တွေပေါ့ကျွန်တော်တို့ငယ်ငယ်တုန်းက pharmacopoeia ဆိုလို့ရှင် bad drugs ကိုရေးရေး bad drugs က side effect မှာဖြစ်ဖြစ် nausea vomiting diarrhea ဆိုပြီးအဲ့လိုမျိုးကြုံလို့ထည့်ရကြဟုတ်တယ်မလားအဲ့ဒီအတိုင်း medications ပေါ့နော် antibiotics တော်တော်များများ antibiotics တော်တော်များများဒါမှမဟုတ်လို့ရှင်လက် metformin တို့အဲ့လိုမျိုး drugs တွေပေါ့နော်နာမည်ကြီးရဲ့ထဲမှာဆိုလို့ရှင်တော့ကိုချီစင်းတို့ digoxin တို့ဒါတွေပေါ့နော်ဒီလိုမျိုး drugs တော်တော်များများအကြောင်းလဲ non infectious diarrhea ကရရှိနိုင်တယ်ဒါမှမဟုတ်လို့ရှင် malabsorption causes တွေလား malabsorption causes တွေဆိုတာ infectious တော့မဟုတ်ဥမာပြောမယ်ဆို pancreatitis လို့ဟာမျိုးဒါမှမဟုတ်လို့ရှင်လဲ lactose intolerance လို့ဟာမျိုးဒါမျိုးကြီးပေါ့နော်မဆုံးနိုင်တဲ့အခါမှာဒီကောင်တွေကအတူ one နဲ့မှာပါသွားမယ်ဒီကောင်တွေနဲ့အတူတခြား materials တွေပါ one နဲ့မှာပါသွားပြီး one shot ရပြီးဖြစ်ကုန်အောင်ဒါမှမဟုတ်ရှင် systemic causes တွေလား systemic causes တွေလား systemic causes တွေဆိုတာဘုံကဘယ်လိုဟာမျိုးကြီးလဲဆိုတော့ inflammatory bowel disease လို့ဟာမျိုး ulcerative colitis တို့ဒီကောင်ကတော့နည်းနည်းတော့ပြောစရာရှိရပါတော့ဟိုဟာ infectious cause တော့ infectious cause ဆဲမပါပါမယ် systemic နည်းနည်းပေါ့နော် inflammatory bowel disease လို့ဟာမျိုးလားဒါမှမဟုတ် thyroid လို့ဟာမျိုးလားဒါမှမဟုတ်ရှင်လဲ bowel malignancy လို့ဟာမျိုးလားဒါမျိုးစဉ်းစားကြည့်လို့တော့ရတယ် causes တွေကတော့အများကြီးပါပဲเนาะအများကြီးတဲ့မှာကျွန်တော်ကတော့ဒီထဲမှာအရေးကြီးတဲ့ causes တွေတော့ပဲနည်းနည်းခြုံပြီးတော့ထုတ်ထားပြီးရတော့ပါပဲเนาะ infectious ထဲမှာဆိုလို့ရှင်တော့ဘယ်လိုစဉ်းစားမလဲ infectious ထဲမှာဆိုလို့ရှင်တော့ infectious gastroenteritis လားအဓိက small intestine ကိုထိပြီးတော့ရောင်ပြီးတော့ one shot တာဒါမှမဟုတ်ရှင် infectious colitis လားcolitis ဆိုလို့ရှင်တော့ colitis ဆိုလို့ရှင်တော့ဘယ်လိုဖြစ်မလဲ colitis ဆိုလို့ရှင်တော့ bloody diarrhea လို့ပုံစံမျိုးနဲ့ပေါ့ဟုတ်ပြီနော်ဒါမျိုးလား gastroenteritis လား colitis လားအဲ့တော့ infectious causes ကိုခွဲလို့ရှင်ကြောင့်ဘယ်လိုပြန်ခွဲလို့ရလဲဘယ်လိုပြန်ခွဲလို့ရလဲဆိုလို့ရှင်တော့ viral cause ကြောင့်ဖြစ်မှာလားတောက်ဆင်ကြောင့်ဖြစ်မှာလားတောက်ဆင် mediated bacteria ထုတ်တဲ့တောက်ဆင်ကြောင့်ဖြစ်မှာလားဒါမှမဟုတ် bacteria အကောင်လိုက်ကြောင့်ဖြစ်မှာလားဒါမှမဟုတ်လို့ရှင် protozoa ကြောင့်ဖြစ်မှာလားကျမ်းမြင့်၄မျိုးပြန်ခွဲလို့ရတယ် viral toxin လား bacteria လား protozoa လား viral လို့ပြောလိုက်ပြီဆိုရင် viral အောက်မှာဘာတွေပါလဲ viral အောက်မှာဆိုလို့ရှင်တော့နာမည်ကြီးကတော့ rotavirus virus နဲ့ norovirus ကတော့နာမည်ကြီးရယ်ဒါ MRCV မှာလည်းအမေးများပါတယ်နော် noro norovirus virus လို့ဟာမျိုးကတော့ MRCV မှာလည်းတော်တော်မေးတတ်တယ်တောက်ဆင်ကြောင့်တောက်ဆင်ကြောင့်ဖြစ်တာဆိုလို့ရှင်တော့ဘာပါလဲတောက်ဆင်ကြောင့်ဖြစ်တာဆိုလို့ရှင်ကြတော့အဓိက၃ခုကိုစဉ်းစားရဲ step aureus တောက်ဆင်လားဒါမှမဟုတ်ရှင် Clostridium perfringens တောက်ဆင်လားဒါမှမဟုတ်ရှင် Bacillus cereus ကြောင့်ဖြစ်တဲ့တောက်ဆင်လား cereus တောက်ဆင်လား၃မျိုးအဓိကစဉ်းစားတောက်ဆင်ဆိုရင်တော့bacteria protozoa causes တွေကတော့ဒါကတော့အများကြီးပေါ့နော် bacteria ဆိုလို့ရှိရင်ကျွန်တော်မရေးတော့
မကြီးတော့ဆိုဘာလဲညောင်းလို့နော်အော်ဘက်တီးရီးယားဆိုဘာရှိလဲဘက်တီးရီးယားဆိုရင်တော့ဆယ်မွန်နဲလာတို့ရှီခဲလာတို့ H ကိုလိုင်းနေပေါ့ ETEC တို့ EHEC တို့ယာစီနီယာကမ်ပိုက်လို့ဘက်တာဓာတ်ရေကုန်ရှိရပါဘောနော်ပရိုတိုဆိုအဆိုလို့ရှင်လဲထုံနီးတကောင်းတိုင်းပဲဘာရည်လဲပရိုတိုဆိုအဆိုလို့ရှင်တော့ GRDASIS ကတော့နာမည်အကြီးဆုံးပဲ Chronic Diarrhea ရစေတဲ့ causes တွေထဲမှာဆိုရင်လဲ GRDASIS ပရိုတိုဆိုအကတော့နာမည်အကြီးဆုံးပဲကျန်တဲ့ပရိုတိုဆိုအတွေဒါလည်းရှိတော့ရှိရဒါပေမဲ့မလေးစတင်နာဟိုလေဘယ်လိုပြောရမလဲ MRC ပြောတင်တာများတော့အမင်းနဲ့လို့ပြောရမလဲဗျာနော်ပရိုတိုဆိုအတွေထဲမှာဆိုလို့ရှင်တော့ Microsporidia Anisosporidia Cryptosporidia ကျန်တဲ့ပရိုတိုဆိုအတွေလည်းရှိသေးရဲ့ဟုတ်ပြီနော်ဒါပေမဲ့အဲ့ကျန်တဲ့ပရိုတိုဆိုအတွေဟာimmuno suppress patient တွေမှာပဲ significant ဖြစ်တာဒီလို normal လို့မှာစဉ်းစားရင်တော့အဲ့လို significant ဖြစ်လာရည်မဟုတ်ဘူး protozoa တွေမှာဆိုလို့ရှိရင်တော့ giardia ကိုအဓိကစဉ်းစားမယ်ပေါ့နော် protozoa တွေမှာ giardia bacteria မှာတော့ဥနာရွတ်သွားတဲ့ဟာတွေပဲပေါ့နော် gastroenteritis colitis gastroenteritis ဆိုလို့ရှိရင်တော့ဘာဖြစ်မလဲ gastroenteritis ဆိုလို့ရှိရင်တော့ large volume နဲ့လာတာများတယ် nausea vomiting colicky abdominal pain ဒါရီလဲတွဲပြီးတော့ဖြစ်မယ် statoria တွေမဲ့ absorption နေလဲရှိနိုင် colitis colitis ဆိုလို့ရှင်တော့ lower ကိုလုံးထိတာ intestine lower intestine ကိုထိတာဒါဆိုရင်ဘာရှိမလဲ fever တို့ tenesmus တို့ bloody diarrhea တို့ဒါမျိုးတွေပေါ့ဟုတ်မနော်အဲ့တော့ကျွန်တော်တို့က causes ကိုစဉ်းစားလို့ရှင်အရင်ဆုံး non infectious နဲ့ non infectious diarrhea la infectious diarrhea la မြ мян စဉ်းစားလိုက်လို့ရှိရင်တော့ပြက်တယ်ဘလို့မြ мян စဉ်းစားမလဲရှင်းနေရပဲ non infectious non infectious diarrhea တွေက usually constitutional symptom မရှိတတ်ဘူးနောက်ပြောလို့ fever တို့ဒီရောက်ကရေးထားလို့ပေါ့နော် fever တို့ပါလဲ nausea တို့ vomiting တို့ abdominal pain တို့ဒါမျိုးတွေမရှိတတ်ဘူး bloody diarrhea ပိုဝေးဘလို့မှမဖြစ်နိုင်အောင် non infectious ကconstitutional symptom ရှိတော့ infections infectious cause ဆိုဘယ်လိုဖြစ်မလဲ infectious cause ဆိုလို့ရှိရင်တော့အဲ့ဒီခုနကပြောတဲ့ constitutional symptom ဒါကြီးရှိတတ်တယ် large volume တွားတာ nausea vomiting နေ abdominal pain နေ statoria တွေ fever တနေ bloody တာတွေဒါကြီးအကုန်ရှိနိုင်တယ်ပေါ့နော်တခုမဟုတ်ရှိနိုင်တယ်တခုမဟုတ်တခုရှိလို့ရှိရင်တော့ဟိုကျွန်တော်က infectious diarrhea ကိုစဉ်းစားတာပေါ့နော်အဲ့တော့ infectious diarrhea ကိုဒီ topic မှာဒီနေ့ topic မှာတော့ infectious diarrhea ကိုပဲဦးစားပေးပြီးပြောမှာပေါ့နော် non infectious အကြောင်းတော့တိတ်ပြီးတော့မပြောဖြစ်လောက်ဘူးနော်ဒီ inflammatory bowel disease ဆို thyroid bowel malignancy ဒါရီကြောင့်အရေးတော့ကြီးပါတယ်ဒါပေမဲ့တိတ်မပြောဖြစ်လောက်ဘူးအချင်းကလည်းတဏှာကြီးပဲဆိုတော့နော်အဲ့တော့ infectious diarrhea တွေတန်းမှာဆိုလို့ရှိရင်ဘယ်လိုစစဉ်းစားမလဲဘယ်လိုစစဉ်းစားမလဲဆိုလို့ရှိရင်တော့ infectious diarrhea တွေတန်းမှာinfectious diarrhea ကိုစဉ်းစားပြီဆိုရင်အရေးကြီးဆုံး incubation period တော်ရေးကြည့်ရယ် cause ကိုလုံးဝကိုကွဲပြားတော့အောင်လုပ်နိုင်တယ် incubation period ပြီးတော့ exposure to certain food ပေါ့နော်ဘယ်ဟာများသူကဒီရပ်ပိုင်းအတွင်းမှာဘယ်ဟာများစားထားသေးလဲဆိုတဲ့ကိစ္စနောက်တစ်ချက် severity သူဝမ်းလျှောက်တာတော်တော်မှဆိုးရယ်လားနောက်တစ်ချက်ကကြတော့ဘယ်လိုပြောရမလဲ probability to infect other ပေါ့နော် probability to infect other ဆိုတာသူ့ရဲ့အလုပ်ကံရဖားလဲစားတော့ဆိုင်မှာလုပ်တဲ့လူလားဒါမှမဟုတ်ရှင်ဒီ hospital community မှာလုပ်တဲ့လူလားဒါမျိုးပေါ့ဟုတ်ပြီနော်ပြီးတော့တွေးပါလားမပါဘူးလား bloody diarrhea ဟုတ်မဟုတ်ဒီချက်တွေပေါ်မှာမူတည်ပြီးတော့ infectious ကိုစဉ်းစားတယ်အဲ့မှာအရေးကြီးဆုံး incubation period ကျွန်တော်ပြောခဲ့ incubation period အရန်ရေးကြီးရပါလို့ရေးကြီးရလဲဝန်ကပြောထားရလေ infectious ထဲမှာဆိုလို့ရှင်ရင် viral လာထောက်ဆင်လာ bacteria လာ protozoa လာ၄ခုစဉ်းစားမှာဟုတ်တယ်မလားအဲ့၄ခုထဲမှာဆိုလို့ရှင်ရင် viral usually very short incubation period 1 to 2 days လောက်တည်းမှာဖြစ်တတ်တယ်ဟုတ်ပြောချင်တာ virus ပါတဲ့အစားအသောက်ကိုစားလိုက်မိတယ်တရက်နှစ်ရက်အတွင်းမှာ one shot ပြီတရက်နှစ်ရက်အတွင်းပဲနော် one shot ပြီထောက်ဆင် virus ထပ်တော့ပို short တယ် very short usually less than 8 hour အတွင်းမှာဖြစ်တတ်တယ် usually less than 8 hour အတွင်းမှာဖြစ်တတ်တယ်ဆိုတော့ usually ထောက်ဆင်ကြောင့်ဖြစ်တဲ့ food တွေက less meat ကြောင့်ဖြစ်တာများတယ်အဲ့တော့ Luna ကိုခင်ဗျားနောက်ဆုံးကဘာစားထားလဲဒီ one shot ခင်မှာခင်ဗျားနောက်ဆုံးကဘာစားထားလဲဒါအရေးကြီးရယ်ပေါ့နော်
Di tiada ni ada masa ke arah, mungkin kami ni lah. Di lengan tiada ni ada masa biasa ini, bayi belum sah ke leh arah, mami buat arah, malu aku bano. Tapi belum apa-apa short incubation period pada, yang lain masih susu ino virus kau senang lu ya. Bacteria arah ni ni cara arah, 3 to 4 days tau kita. Usually sub acute onset of bacteria is solution. Pusu arah bano. Tiada ni alau ni luma, wanshor arah, virus lu tenem apa jauh, tong dia alau jawa, ngaya alau jawa, dah mewu ino bacteria kau senang orang senang me. Protozoa ya jauh incubation period ke launched lo, tuh ruh duration diarrhea ngale chronic diarrhea pi nae. Aduh lebih diarrhea ke usually more than 4 days lau jala bi solution no protozoa cost dia le exclude lopoh tu la leme. Abu no, cami idea ro tawa be luar luar bay, no. Viral solution no short pi de, tosing aro very short. Di naku aro common pi somme. Virus ni toksin ni common pi somme. Virus ni toksin ni mama, dia common pi somme aro virus be. Virus ka common as be in acute diarrhea ma. Toksin mediated ka, ma pi bula mahu virus lau do ma pi bua no. Bacteria ro produce aro aro, di kau ni nasi nasi no ne wa. Abu no, aro Hello, jono ro di case late ku ni nasi naji ya, no? Jami ini aro tawe, jami ini aro tu ro simple lepik de luar luar melu tenen. Sorry, kama ho le video pay video sah mending ho tu mewu video pay visa dia, no? Hello, dah le ho kita le dia we sesi aji. Hello, umma jono bila me, Mr. A we thalai baru, Mr. A ya, one day thalai ane lah. One shot will lie. Two lie, one day diarrhea, got loose diarrhea, blood mabao. We mabao, loose diarrhea, and one team will lie. Two me like the Khmer Pai, me a Sami delay, Pinsai Pai, Basa delay, Dinimanaga Basala delay. Me like the boom, mammy. You know, in my best side, Lu, be mama, Pinsarum Sau Loma. In my best side, Lu. In my mama, teacher, then I see in Chapel of your side, Lu. Masam juga, no, biasa. Tercakap pasien dalam esy di dalam mila itu mah low grade fever sih. Tercakap ane biar, pemandian tercakap sih biar. Nenek luar biar je ni biar, nasi ali nenek sih biar. Tercakap bermam sih, tercakap systemic system dalam ni ada important systemic ada important features bermam sih. Jangan pasien zaman dah mahu solusi. Pasien zaman ni, orang biar halu bawa infectious lah, non infectious lah, yang kuat di dalam. Tu mah constitutional symptom ni sih ni, low grade fever, vomiting, nausea, tu dah sih ni biso kira ada cara dah infectious bawa, dah infectious penit. Onset kuat di dalam, one day versi dia, dah hari aga. Dia versi dia, one show lah, jalan macam ni, very acute dah hari aga. Acute dah hari aga, so jangan pasien zaman ni, orang biar halu bawa, far away lah tau sih lah, senjaya dah, senjaya ni bawa. Yang simple pun mesti nak, faham tak? Virus cause jangan pi dah la, tau sen jangan pi dah la. Tapi sen nak lagi mana? Oh, virus cause jangan pi dah solusyen ni, bahaya sih ni. Kena pilih hal rotavirus ni, norovirus. Rotakaroh tu dia keliru macam pi dah, keliru macam pi dah so jangan pilih orang noro. Ini pilih norwalk virus, no? Tapi masih malay dah mili noro norwalk virus ka. Palu mial, ini virus kah very contagious. Tapi aku luar ni, banyak aku luar ni tu yang formitas kah aku luar. Formitas kah very contagious. Mak masih mak solution oh, balai cruise sea deh, bukan? Plane sea, cruise sea deh. Tapi mak buat luar kono one show wah deh. Eh, mak solution oh, nuru virus deh. Jadi mak, oh, incubation period kah, belum malam berita. Ni ada orang ni. Tapi mak buat, jual sahaja sahaja mak buat solo. Tapi mana media deh, bukan? Klinikal macam mana solution le norovirus dah jauh penai ni, bukan? Very contagious. Di kau incubation period kau, mana perlu beti? Yang ni ada lebih sih asal dah yang penai. Dah lalu tenewi, dah nosis kau dah lalu tenewi. By investigation lom le, by investigation lom le sura virus sura PCR lalu jara bo. Tapi balu malay sura investigation lalu mesiu. Oh, no investigation low limit issue. Yang low chain ni, no, orang biar nombor berfaham PCR low chain low low jah. Tapi low limit issue. Acute gastroenteritis mah investigation alau jemu. Jono investigation malu we ni lekulu jah.
Blue 1 liter of water, ye plain water of July, plus sabo, no? Salt go 1/2 teaspoon, plus sugar, 8 teaspoon. All I lotion, no? โอ้ปုံစံမျိုးလောက်တော့အနည်းဆက်ဆုံးသူ့အောင်တော့ရတာပေါ့เนาะတကယ်လို့ဟိုအက်စတာမရှိခဲ့ဘူးဆိုလို့ရှင်ဟိုအက်စမရှိတဲ့နေရာတွေမှာတော့ရောက်နေခဲ့မယ်ဆိုရင်တော့တောက်လို့ရတာပေါ့ဘယ်လောက်တောက်အောင်မလဲထွက်တဲ့လောက်တော့တနေ့ကိုအနည်းဆုံး 1.5 to 2 liter လောက်တော့တောက်တယ်နဲ့သူ့ရဲ့ loss ကအဲ့လောက်တော့ရှိနိုင်တယ်เนาะဒါစားတောက်လို့ရှင်ရတော့အဲ့တော့ဒါမဲ့ထွက်တဲ့လောက်တော့ဘာလူကြီးတွေပဲဟာလူကြီးပဲဆိုတော့တောက်နိုင်တော့တောက်တာတော့ကောင်းပါတယ်เนาะရမယ်เนาะအဲ့တော့ဖာရမီဒီယေတက်ဖာရမီဒီယေတက်ပါမဟုတ်ဒီကေ့စ်မှာဆိုလို့ရှင်တောက်စင်မီဒီယေတက်လည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တာပဲဒါမဲ့ဗာရနက်တောက်စင်ခွဲပေးဖို့လို့လားမလိ
viral cause la toxin cause la ti go ti ma phin me a lo myo so yin no toxin cause ka usually una pyo lu be less me jong phit da mya le less me jong phit da mya ai less me o me bo kham naw song a ba sa khae ya le ba sa tha da le less me ya ni be idea ya da be tani pyo yin suspect food intake ka ni be idea ya ma be di be bae toxin jong phit nai le ba le so ma mu ba no အဲ့တော့တောင်စင်ကြောင်းကဖြစ်လို့ရှိရင် usually vomiting ကတော့ပိုပြီး predominant ဖြစ်တယ်ဘာလို့လဲဘာလို့လဲဆိုတော့ diarrhea တို့ vomiting တို့ဆိုတာက GI ရဲ့ productive acts တွေဟုတ်တယ်မလား GI ရဲ့ production လုပ်ပေးနေတာ production လုပ်ပေးနေတာဆိုတဲ့အတွက်ကြောင့်ဒီကောင်တွေကတည်မလားတောင်စင်တစ်ခုခုဝင်ပြီးဆိုတာနဲ့ anne ဆိုတာမျိုးက vomiting က predominant ဖြစ်နိုင်တယ်ဟုတ်ပြီအဲ့တော့တောင်စင် cost တွေကိုစဉ်းစားပြီးဆိုလို့ရှိရင်တော့ဟိုကပြောလိုမျိုးပဲ less me ကဘာ cost ကြောင့်ဖြစ်နိုင်လဲဆိုတာကိုနည်းနည်း suspect ပေးနိုင်တယ်။ဥပမာဖြစ်နိုင်တာကဟိုကပြောထားရပါတော့ step aureus တောင်စင်လား prostridium perfringens တောင်စင်လားဒါမှမဟုတ်ရှင် step aureus လား prostridium perfringens လားဒါမှမဟုတ် bacillus cereus လားအဲ့ဒါ serious တောင်စင်လာနော်ဒီ3ချက်ပေါ့ဒီ3ခုပေါ့ဒီ3ခုမှာဆိုလို့ရှင်မှာ step aureus မနက်ကတော့ကိုရေဝန်ကမစ္စတာပေါ့နော်ဝန်ကမစ္စတာကဝမ်းရှော့တာကိုမေးလိုက်တာပေါ့နော်ခင်ဗျာဒီမနက်ကဘာစားလာလဲမှာမနက်ကတော့နွားနို့ချင်းနေရာကြီးတောက်လိုက်မိရေခုနမနေ့တည်း mix တွေပေါ့နွားနို့ချင်းနေရာကြီးတောက်လိုက်မိရေခုနမနေ့တည်း mix တွေဒါကြီးတောက်လိုက်တယ်ဆိုရင်တော့ဒါ step aureus ဖြစ်နိုင်တာပေါ့အမဟုတ်ဦးဆရာကြီးကျွန်တော်မနက်ကတော့ဘာမှတိတ်မစားမိဘူးဒါပေမဲ့မနေ့ညကျွန်တော်တရုတ်တန်းမှာဝါဒတုပ်ထိုးရေးတွားစားလိုက်တယ်မစားအောင်တော့တော်တော်ကြာပြီကိုလည်းနော်တရုတ်တန်းမှာဝါဒတုပ်ထိုးရေးတွားစားလိုက်တယ်ဆိုတော့အဲ့ဝါဒတုပ်ထိုးကနေပြီးတော့ contaminated mix တွေတခြားမချက်ထားတာတွေကနေပြီးတော့ toxin ဝင်တာမျိုး contaminated mix products တွေကနေဝင်တာမျိုးဆိုတော့ clostridium perfringens ဖြစ်ရင်ဖြစ်မှာပေါ့ဒါပေမဲ့ပြောတယ်နော်ဘာဖြစ်ဖြစ်စိတ်မဝင်စားဘူး step aureus ဖြစ်ဖြစ် perfringens ဖြစ်ဖြစ် serious ဖြစ်ဖြစ်ဘာစလား serious ဒီကောင်တော့ MRCP exam မှာလည်းတော်တော်မေးရပါတော့
ငယ်လေးကလေးလည်းတိခဲ့မှာပါ micro မှာလည်းခဏခဏပြောတဲ့ကောင်းမယ်ဟုတ်လား but it's serious ဆိုတာထမင်းကြော်ကနေကူတာပါနော်ကျွန်တော်တို့မင်းညာဟို fuse တွားလိုက်တာတိရမလား fuse တွားပြီးတော့အပြန်ရောက်တော့စက္ကန့်လန်ထက်ကထမင်းကြော်မှာတွားဆလိုက်တယ်နော်တွားဆလိုက်တဲ့ခါမှာဟိုဘာဖြစ်သွားလဲဆိုတော့အဲ့မှာဒီမနေ့ရောက်တော့ one shot ပါတော့နော်အဲ့တော့ဒါ front rise တွေကနေပြီးတော့ဝင်လာမျိုးဖြစ်တယ် but it's serious ကကြတော့ ဒီကောင်းနေရတော့ဒီမီးကနေပဲအိုင်ဒီယာရမှာပဲကိုဘာစားထားလဲကိုယ်ကလက်စ်မီးရပါလဲဒီကနေပဲအိုင်ဒီယာရမှာပဲဟိုဒီကောင်းနေအတွက်ကိုလိုက်ပြီးတော့ရှာနေရာမျိုးတော့မရှိပါဘူးเนาะဒါနော့စစ်ကတော့ mainly clinic ပဲ treatment ကလည်းခုနပြောလို့ပဲ supportive ပဲရမယ်เนาะဒီထိပါမှမခတ်ထင်တာပဲเนาะအဲ့တော့ဒီထိမှာဒီထိပြီးွားခါမှာပြောစရာတခုကဘာလဲဆိုတော့ acute gastroenteritis investigation လေအဲ့လောက်ရေးမကြည့်ဘူး investigation လုံးချင်တပါလားလုံးလုံးလုံးလည်းဘာမှထွက်လာမှာမဟုတ်တော့ not rewarding ပဲကာချာရေလုံးချင်လားစတူးကာချာရေလုံးချင်လားအိုဗာရီရှာချင်လားလုံးအဲ့ဒါလုံးလည်းဘာမှထွက်လာမှာမဟုတ်စတူးကာချာရေအိုဗာရီရှာရဲဆိုတာကလည်း လက်တော့ဘစ်လက်စ်အန်စမတ်တာရင်လီမိတက်ဒါရီယာခဏနေတော့ကျွန်တော်ဓာတ်ရေကုန်ပြောပြီးွားလို့ရှင်တော့ question တွေကိုလိုက်ပြီးတော့ဖြေပြီးပဲเนาะစတူးကာချာရေအိုဗာရီကိုလိုက်ရှာလို့ရှင်လဲတူးပါဆန်လောက်ပဲပေါစတစ်ဖြစ်မှာသူကတော့ပြောရပေါ့เนาะလက်တော့ဘစ်လက်စ်တွေစမတ်တာတွေဆိုဓာတ်ရေကကြတော့ပြန်ပြီးတော့ ပရိုဘိုတစ်စ်ပေးရှင်လဲဆိုလို့ရှင်လဲပေးလို့ရပါတယ်ကျွန်တော်တို့ကဒါရီကမပြောမိခဲ့တာဗောနော်ပရိုဘိုတစ်စ်ပေးရှင်လဲဆိုလို့ရှင်လဲပေးလို့ရပါတယ်ဒီဗိုင်ရယ်နဲ့တောက်ဆင်ကော့စ်တာတေးချာရင်ပေါ့ဒစ်ဆန်ထရီကော့စ်ဆိုရင်တော့အန်တီဒါရီယာတွေတော့မပေးနဲ့ကြီးကြီးွားလိမ့်မယ်နော်အဲ့တော့ဟိုဒစ်ဆန်ထရီကော့စ်မဟုတ်ဘူးဗိုင်ရယ်တောက်ဆင်တွေတေးချာရဆိုလို့ရှင်တော့လက်တော့ဘ
ောက်ပေးလို့ရပါတယ်ဒါပေမဲ့ဒါတွေကတကယ် mainstay of treatment မဟုတ် mainstay of treatment က ORS ပဲနော် ORS ပဲအဲ့ကြောင့်ကျွန်တော်ကတော့ဟို low intuition ဖြစ်အောင်လို့ ORS ကိုပဲဦးစားပေးပြီးတော့ပဲတေချာပြောနေလိုက်တာပေါ့နော်ဘာလို့လဲခင်ဗျားတို့ရင်းရင်းရှိမှာကျွန်တော်ဒီတက်ရွယ်အထိ probiotics တွေ anti diarrhea တွေကျွန်တော်ထားမတော့ဘူးကျွန်တော် one shot ဘူးလား short တာပေါ့ကျွန်တော် one shot ဘာလို့လဲကျွန်တော် one shot တော့ပြောလို့ ORS ပဲလိမ့်တောင်းတာဘာထားမတော့ဘူးနော်ဒီကောင်တွေကကောင်းတော့ကောင်းပါတယ်နော် anti diarrhea တို့ probiotics တို့อ่ะပေးလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ acute gastroenteritis ကတော့ကိုယ်ကတော့ simple ဖြစ်မယ်ထင်တာပဲအဓိကရေရဲဝန်းကိုကုရဲဖို့ပဲလိုတယ်နော် ORS ကိုရဲပေးပါဘာမှဟိုတခြားဟိုအကြောင်းဖြစ်မယ်ဟို causal organism ဖြစ်မယ်ဒီကောင်အကြောင်းဖြစ်မယ်ဆိုပြီးအရင်ကြီးခေါင်းထဲတိတ်ပြောမစဉ်းစားရတယ်ပေါ့နော်အဲ့တော့လူနာကဟိုနာလူနာပဲပြန်စဉ်းစားကြည့်ပါပေါ့နော်လူနာ Mr. A ပဲပြန်စဉ်းစား Mr. A ကအဲ့လိုမျိုးကုလိုက်တဲ့အခါမှာသူပျောက်သွားရယ်ဆိုတော့ပြီးရပဲပေါ့ဟာသူကမပျောက်သွားဘူးမပျောက်သွားပဲနဲ့၄၅ရက်လောက်ကြာတော့ပြန်လာတယ်၄၅ရက်လောက်ပြန်လာတယ်ဝမ်းဆက်ရှော့နေတော့မယ်ဒါရီယာ continue ပေါ့ဝမ်းဆက်ရှော့နေတော့မယ်၄၅ရက်လောက်ကြာပြန်လာဝမ်းဆက်ရှော့နေတော့မယ်ဆရာကြီးเสียไปไล่ได้ดซ้าตอกไล่ตอกๆเชิงตอกๆได้เย็ดดีတော့တရက်နှစ်ရက်လောက်တော့เนเน่တော့ตัดตาတယ်ဗောเนาะดูว่าตိတ်ပြီးတော့လည်းမနှုံးတော့ဘူးဗော NIY လည်းတိတ်မရှိတော့ဒါပေမဲ့အခု1ကတော့ဆက်ရှော့နေတော့မယ်ဆရာကြီးဟာကျွန်တော်ဘာစဉ်းစားတော့မယ်4 5ရက်ကြာလာပြီ virus တွေတောက်စင်တွေကြော်လာပြီ4 5ရက်ကြာလာပြီဆိုတော့ကျွန်တော်တို့ bacteria cause တွေများတွင်လာပြီလားစဉ်းစားတော့ bacteria cause တွေများတွင်လာပြီလားစဉ်းစားတော့bacteria cause တွေဆိုတော့ဘယ်လိုဟာမျိုးလဲ salmonella လိုဟာမျိုးပေါ့နော်ကျန်တဲ့ရှီကဲလာတို့ဘာတို့ဒါလည်းဖြစ်နိုင်ပါတယ်နော် salmonella ရှီကဲလာ campylobacter ဒါလည်းဖြစ်နိုင်ပါတယ်ရှီကဲလာတို့ campylobacter ကတော့များတော့ဖြစ်တော့ bloody diarrhea နဲ့တော့ပိုလာမှာပေါ့ဒါပေမဲ့ bloody diarrhea တွေးမပါဘဲနဲ့ရိုးရိုး gastroenteritis လို့ပုံစံမျိုးနဲ့ပဲလာတာမျိုးလည်းဖြစ်နိုင်ပါတယ် salmonella လာ salmonella
Tapi biar nak salmonella typhi fever lah. Kamu lulus ni salmonella species dia non typhi dia species dia lah. Ada usin darah mahu. Salmonella tu apa solusinya? No, suka cahlo darah pas ber. Suka cahlo darah pas ber. Suka cahlo macam mana? Salmonella typhi lah, non typhi lah. Typhoid fever, pure dua bih solusi no antibiotics de lobi, mahabu non typhoid de diarrhea, non typhoid de diarrhea solusi no antibiotics de base ya alam luwa, tu le supportive ne versi dua. Jadi typhoid fever pure dua, severe pure de, typhoid fever pure dua, severe pure de, dah mewusu ya no antibiotics de base mahabu. Pak antibiotik tipim le, pak antibiotik tipim le soalnya tiga bidang bang, ni lagi aku dalam final baru ruang solusi. Ini si ni sah antibiotik agama ni so biar orang MCQ mah pihak jalan le. Ini sah itu aku dalam azithromycin tu, amoxicillin tu, cumacyclav tu, clarithromycin tu, ciprofloxacin tu, no, nampai no ceftriaxone tu, hari bo, perlu ya bayar, salmonella, typhoid fever, apa no? Bacteria cause dia versi nama la, alur oleh mahu dia. Di ni ama di tercari le tercari. Mana yang sesi ni, mana? Secondary lactose intolerance. Secondary lactose intolerance kule, sih nade ne. Secondary lactose intolerance kule sih nade. Balu kita le secondary lactose intolerance ka. Balu kita le primary lactose intolerance ka balu kita le tahu yang ti macam mana, primary dah roti ba primary lactose intolerance, lactase enzyme apa lau, lactase enzyme tau nai, lactase enzyme tau nai ni kaca ro, dairy products tu, digestion lobby mana lactase enzyme apa le kaca ro, dairy nuanu ni, tension ni, sahaya tau deh solusian, bapak mana one shot le, tak primary lactase primary lactose intolerance for how we know a copy or a secondary lactose intolerance follow up here secondary lactose intolerance after an period of GE after an episode of GE gastroenteritis gastroenteritis pbdima GI mucosa valine lady are destroying it while GI mucosa valine lady destroying it while ocean egg on the any video lattice a sham yeah I know a calm you must solution Dairy products is some lotion, one pian shorter. How we know? Egg hamimazo in time, dairy products is sign, one pian shorter. I don't know. After an episode of gastroenteritis mass solution, dairy products take go. Napalo shall not go. I know the tension is. What no? The woman down there will appear on mobile. Advisable, no? Pure lab shape, but I'm shape. Secondly, let's do intolerance. Balum leko, balum lezo. Ibo dairy products they show. Hunger time, OIS pian type, no? A 4 to 5 days later, lauti tua show ni romer solution. No, dairy scenario, no? Bacteria ila. Tamu solution. Secondly, let's do intolerance ka nebi lo. G pure way kama pure de kisar ila. Dairy scenario, no? Ane mister ayah piano, mister ayah piano tu jinat doa, bukan? Oh tu tu kuku apa sih mereka? Piano, piano apa dia kah man? Nau napa ni lor tu piano la? Nau napa ni lor tu piano la? Si ayi wan show ni lor me? Ah, pemain solusi dong ling ayah tu piano doa mah? Hun napa lau sih wan show ni lor me? Bayi senam ni, kroni dah dia piano. Chronic diarrhea solution or infectious cause tema. Giardia is in the arm. Giardia lamblia, giardiasis. Giardia produce wobble. Giardia is in the arm. Do history data media that come out in the bedroom of Palomi delay. Come out in the bedroom of Palomi delay. Come out in the room of Palomi delay's raw. Do a type of your view. Jadi ini apa tuan mah, jono tuan hulai de, tuan hulai de kah mah, tuan siapa yang antibiotik spray de, antibiotik spray jono antibiotik de tau thai,
antibodies တွေကို cause ကောင်းအောင်လည်းမတောက်ထားသေးဘူးပေါ့နော်အဲ့တော့ antibody associated diarrhea လာဒါလည်းခေါင်းထဲမှာဝင်လာမယ့်ကိစ္စတစ်ခုဖြစ်လာ chronic diarrhea giardia လာဒါမှမဟုတ် antibody associated diarrhea လာAnybody associated diarrhea ကျွန်တော်ဒီတိုင်းပဲ case ဆင်လိုက်တာပါနော်မဟုတ်လို့ရှင်ဒီ topic ကဘယ်နှတော့ထည့်လို့ထည့်ပြီးပြောရမလဲမသိဘူးဖြစ်နေမှာဆိုလို့တတ်တက်ကြီး Anybody associated diarrhea ဆိုပြောနေရမှာဆိုလို့နော်အဲ့တော့ Giardia လား Anybody associated diarrhea လားဒီနောက်ခုစဉ်းစားမယ်ဒီ topic နောက်ခုကြောင်းနည်းနည်းပြောမယ်ပေါ့နော်အဲ့တော့ Giardia MRCP မှာတော့ major ပဲနော် Giardia ကိုဘယ်ချိန်မှာစဉ်းစားလဲ Giardia ဒီကောင်ကSecond most common cause of traveling diarrhea လို့ပြောလို့ရတယ် traveler diarrhea ပေါ့ traveler history ပေးထားတတယ်ဒါပေမဲ့ traveler diarrhea လို့သုံးလို့ရှင်တော့အဲ့ ETC ကိုပြောတာပေါ့နော် Enterotoxin နဲ့ ash ကိုလာအဲ့ကောင်က traveler diarrhea most common cause ပေါ့ဒါပေမဲ့ giardia ကိုမေးမယ်ဆိုလို့ရှင်တော့ traveling history ကတော့ mass ပဲသူပေးထားတတယ်ပေါ့ traveling history ပေးထားတတယ်ပေါ့နော် traveling history ရှိတတ်တယ် giardia ဖြစ်ဖို့အတွက်ဆိုရင်လည်းဒီကောင်က small intestine ကိုထိတာ small intestine ကိုထိတာဆိုတော့ small intestine ရဲ့ symptom တွေနဲ့လာမယ် small intestine ရဲ့ symptom တွေဆိုတော့ဘာလဲ small intestine ရဲ့ symptom တွေဆိုတာ flatulence ဒေးတွေပွားတယ် bloating စာမကြေဘူး indigestion စာမကြေတာကနေပြီးတော့ mal absorption တွေဖြစ်တယ် mal absorption ကနေပြီးတော့ steatorrhea တွေဖြစ်တယ်ဒီ feature တွေနဲ့ပေါ့နှစ်ပတ်လောက်လဲကြာနေပြီ1ကလဲ show တာကြာနေပြီဒီလို features တွေလည်းရှိတယ်ဒါမျိုးဆိုရင်တော့ giardia ကိုစဉ်းစားတော့ giardia အတွက်ဘာလုပ်မလဲ protozoa ဆိုတော့ဘာလုပ်မလဲ protozoa ဆိုတော့ stool ကိုကြည့်မယ်ဘာလဲ ovary parasites တွေတွေ့ရမလားဆိုပြီးတော့ကြည့်မယ်ကြည့်တာကြည့်ရမတွေ့ရတဲ့ case ကြတော့ပုံများပါတယ်เนาะမတွေ့ရလဲ traveling history ရှိတယ်ဒီလို symptom တွေနဲ့ရှိတယ်ဆိုလို့ရှိရင် umbilical cord လည်းရပါတယ် giardia ဆိုရင်တော့ဘာပြင်မလဲ giardia ဆိုရင်တော့ metronidal ဆိုပြင်မလို့နော် giardia ခေါင်းထဲမှာလည်းရှိရမယ်မေးလဲမေးလဲမေးများရခဏခဏပြောပြနေနော် giardia โอเคအထူးတစ်ပြည့်ဒီကောင်က traveler's diarrhea မှာဘာလို့ဖြစ်လဲဆိုတော့သူကရေကနေအဓိကကူးလို့ပေါ့နော် infected water supply ညာနေအဓိကကူးရတဲ့ကြောင့်တော့ဒီကောင်က traveler's တွေမှာဖြစ်တာနော်နေရာအတစ် data အတစ်မှာရေတက်တောက်ပြီးတော့ဖြစ်သွားတယ်ပေါ့antibody associated diarrhea antibody associated diarrhea တော်တော်လေးအရေးကြီးတဲ့ topic ပဲဒီကောင်ကတော့เนาะ antibody associated diarrhea antibody associated diarrhea ဆိုကျွန်တော်တို့ကအကြမ်းမြင့်နှစ်မျိုးခွဲလိုက်လို့ရတယ်နံပါတ်1ကငငယ်လေးကမိုက်ခရိုမှာအရင်တင်ခဲ့ရတဲ့ clostridium difficile related antibody associated diarrhea clostridium difficile related pseudo membranous colitis ပေါ့နော် clostridium difficile တောက်တယ် clostridium difficile ကထွက်လာတဲ့တောက်ဆင်းနေကြောင့် pseudo membranous colitis ရတယ်ဒါမျိုးဒါမှမဟုတ်လို့ရှင်နောက်တစ်ခုကတော့ရိုးရိုး antibody associated diarrhea ရိုးရိုး antibody associated diarrhea ဘယ်လိုပြောရမလဲဒါကတော့ပြောလို့မျိုးပဲပေါ့နော်ဟိုကျွန်တော်တို့ငယ်တုန်းက pharmacology မှာသင်ခဲ့လို့မျိုးပဲ any antibiotics ကဲ side effect ထဲမှာ nausea vomiting diarrhea အဲ့လိုမျိုးထည့်လို့ရတယ်ဟုတ်တယ်မလားအဲ့တော့ဒီတိုင်းမှာ other effects of ဘယ်လိုပြောရမလဲ other effects of antibiotics အနေနဲ့ diarrhea ဝင်လာလားဒါမျိုးစဉ်းစားလို့ရဒီနှစ်ခုစဉ်းစားလို့ရတယ်ပေါ့နော်အော်ဒီနှစ်ခုဘယ်လိုခွဲမလဲဒီနှစ်ခုဘယ်လိုခွဲမလဲဆိုလို့ရှိရင် clostridium difficile ကြောင့်ဖြစ်တတ်တဲ့ antibiotics diarrhea က usually severe ဖြစ်တာများတယ်ဟိုဆိုးတတ်တယ်ပြီးတော့ဒီကောင်ကဒီကောင်ရဲ့ antibiotic history က up to 6 month လောက်ထိကြာနိုင်တယ်။ဟိုမှာပြောချင်တာလုံခဲ့တဲ့တစ်ပတ်နှစ်ပတ် antibiotic stop အခု one shot အဲ့လိုလည်းဖြစ်နိုင်တယ်။6လလောက်ထိကြာသွားလည်းဖြစ်နိုင်တယ်။သူက incubation period ကအရင်ကြာသွားလည်းဖြစ်နိုင်တယ်။ဟိုကောင်ကကြောက်အဲ့လိုမဟုတ်ဘူး။ဟုတ်နော်ယိုယို antibiotics ကယိုယို usual antibiotics ကကြောအဲ့လိုမဟုတ်ဘူး antibiotics တောက်လို့ဖြစ်တာမျိုးอ่ะကြတော့မိုင်းဖြစ်တာများတယ်မိုင်းဖြစ်တာများတယ်တောက်နေတော့ဒါမှမဟုတ်ရှင်တောက်ပြီးပြီးချင်းဝမ်းရှောက်တာမျိုးဖြစ်တာပုံများတယ် immediately after the course
ရင်တော့ဒါတော့လို့ရှင်ဖြစ်ဘူးလေ history လည်းရှိကောင်းရှိမယ်ရင်တော့မောင်စေးတောက်တယ်မောင်စေးတောက်ရင် one shot တက်တယ်အဲ့လိုအဲ့လို history လည်းရှိကောင်းရှိမယ်ဒါမျိုးကကြတော့ဟုတ်မနော်အဲ့ဒီမှာ cross reactive defense sign pseudomembranous colitis ကိုတော့ဦးစားပေးပြီးပြောပါမယ်ဟို usual antibiotics ကြောင့်ဖြစ်တဲ့ diarrhea ကတော့ဘာမှတိတ်ပြီးတော့ပြောကြမှာမရှိဘူးအဲ့ antibiotic ကိုရက်လိုက်ပေါ့နော်ရက်ပြီးတော့ဘာလုပ်မလဲဟို ORS တောက်ပေါ့ဒါပဲရှိမှာ cross reactive defense sign ကြောင့်ဖြစ်တာ cross reactive defense sign ကြောင့်ဖြစ်တယ်လို့ကိုက idea ရှိပြီ suspect ရှိပြီဆိုရင်အမ MRCP မှာဆိုလို့ရှိရင်ဒါ MRCP တော့ဗာတကယ်ပြောလိုက်မယ်ပေါ့နော်MRCP မှာဆိုလို့ရှိရင် cross reactive defense sign ကြောင့်ဖြစ်တဲ့ pseudomembranous colitis ကို MCQ မှာမေးချင်လို့ရှိရင်သူတို့ကဟို antibiotic တောက်ထားရဆိုပြီးတော့ directly ပေးလို့မရှိဘူး antibiotic တောက်ကိုတောက်ရမယ်ယောဂါတခုခုလူနာစီမှာဖြစ်နေရလို့ပြောလေးရှိရဥမာ surgical operation surgical operation တခုခုလောက်တာဥမာ appendectomy လောက်တယ်ဆိုရင်တော့မှ suffer zone နောက်တော့ထိုးတာပဲလေဟုတ်တယ်မလားအဲ့တော့ surgical operation တခုခုလောက်ထားတယ်ဒါမျိုးဒါမှမဟုတ်လို့ရှင် AECOPD acute exacerbation of COPD ဒါ antibiotics ပေးမှာပဲ antibiotics ပေးကိုပေးမဲ့ disease တခုခုမျိုးလူနာပေးထားတဲ့ဒါမျိုးကနေပြီးတော့one shot တယ် GI symptom တွေပေါ်လာတယ်ပေါ့ဒါမျိုးဆိုရင် clostridium difficile sign ပဲဟော by antibiotics တွေက clostridium difficile sign ကိုဖြစ်နိုင်လေ antibiotics အကုန်လုံးကဖြစ်လို့ရတယ် clostridium difficile sign အကုန်လုံးကဖြစ်လို့ရတယ်အကုန်လုံးထဲမှာ common ဖြစ်ဆုံးကတော့ penicillin နဲ့ cephalosporin တွေပဲ penicillin နဲ့ cephalosporin ရ most common ပဲ most likely to induce across the defensive side လို့ suspect ရှိနေပြီဘာလုပ်မလဲ PCR လုပ်လိုက်တာတော့အကောင်းဆုံးပဲပေါ့နော်ဒါပေမဲ့ PCR ကလည်းနေရာတကာရတာမဟုတ်တာအဲ့တော့ culture မွေးလို့ရတယ်တူတဲ့အတိုင်းပဲ stool culture အကောင်မွေးလို့ရတယ်ဒါမှလို့ရှင်တောက်ဆင်ကိုရှာလို့ရတယ် cross section defensive side တောက်ဆင်ကိုရှာလို့ရတယ်ဒါမှလို့ရှင် endoscopy ကြည့်လို့ရတယ် endoscopy ကြည့်လို့ရှင်pseudomembranous colitis ကိုတွေ့မှာပေါ့ PCR လုပ်လို့ရှင်လည်းရတယ်ပေါ့နော်အဲ့တော့ usually လုတ်တက်တာကတော့ထောက်ဆင်ပေါ့နော်ထောက်ဆင်ကိုရှာလို့ရတယ်ဘာလို့လဲ endoscopy ကကြတော့တိတ်ပြီးတော့မတန်လို့ခံစားရတယ်ပေါ့နော် pseudomembranous colitis တကယ်လို့မစိုးခဲ့ဘူးဆိုရင်ပေါ့စိုးရင်တော့တန်ရင်တန်မှာပေါ့ culture ကတော့တိတ်လုတ်လို့မရှိဘူးဘာလို့လဲဆိုတော့ culture ဒီနေ့မွေးပြီးမနေ့ပြန်ပောက်တဲ့ဟာမျိုးမှမဟုတ်တာ slow ဖြစ်တယ် diagnosis ရောက်ဖို့ slow ဖြစ်တယ်ပြီးတော့ကျွန်တော်တို့ GI ထဲမှာ non toxin producing clostridium difficile sign တွေရှိတယ် non toxin producing C diff တွေရှိတယ်ရှိတဲ့အတွက်ကြောင့်မလို့ culture ကအရင်ကြီးတော့ supportive တော့မဖြစ်ဘူးဟုတ်ပြီနော်အဲ့တော့ toxin ကတော့ကောင်းတယ်ဒီ clostridium difficile sign toxin ကိုရှာတာတော့ကောင်းတယ်အဲ့တော့ဘာစေးပေးမလဲantibody associated diarrhea clostridium difficile sign ဆိုဘာစေးပေးမလဲဘာစေးပေးမလဲဆိုအကောင်းဆုံးကတော့ metronidazole ပဲဒီကောင်းတော့အကောင်းဆုံးကတော့ metronidazole တကယ်လို့ severe ဖြစ်တယ် metronidazole နဲ့ပေးလို့မတက်တာဘူးဒါမျိုးဆိုရင်တော့ vancomycin ပေးမယ် metronidazole လား vancomycin လားပေါ့ severe ဖြစ်တော့ vancomycin metronidazole ဖြစ်တယ် metronidazole ပေးလိုက်တယ်ပျောက်သွားတယ်ပြောက်သွားပြီမယ်အဲ့ clostridium difficile sign တွေကပြန်ပြီးတော့ recurrent ပြန်ပြန်ဖြစ်တတ်တယ်เนาะပြန်ပြီး recurrent ဖြစ်ရင်ဘာပေးမလဲ metronidazole ပေးလို့ပျောက်သွားတယ်ပြန်ပြီး recurrent ဖြစ်တယ် okay metronidazole ပဲပြန်ပေး metronidazole ပေးတော့ပျောက်သွားခဲ့တာပဲ resistant ဖြစ်နေရမှာမဟုတ်တာ severe ဖြစ်နေရမှာမဟုတ်တာ metronidazole ပဲပြန်ပေးပြီးတော့ vancomycin ကိုစဉ်းစားပေါ့ဟုတ်ပြီเนาะဒီအားလေးမှာတစ်ချက်ကတော့ even metronidazole itself ကတော့မှာan induce no pseudomembranous colitis ကို metronidazole itself ကတော့မှာ pseudomembranous colitis ရပါအဲ့အဲ့ဆိုဘာပေးမလဲအဲ့ဆိုတော့ vancomycin ပေါ့ကို vancomycin ရအောင် pseudomembranous colitis ကိုမဖြစ်စေဘူးလားအဲ့ဒါတော့ literature တွေထဲမှာတခါမတွေ့ဘူး case လည်းတခါပြောရမှာမကြဘူးเนาะ vancomycin ကနေပြီး pseudomembranous colitis ရပါတယ်ဆိုတာအဲ့တော့ဒီဟာတွေ့တော့မရှိဘူးလို့ပဲပြောရမှာပေါ့เนาะ metronidazole itself ကတော့ pseudomembranous colitis ရစေနိုင်ရမယ်เนาะ antibiotic associated diarrhea ဒီမှာ2 weeks later မှာ chronic diarrhea အဲဒါဆိုလို့ရှင်တော့နည်းနည်း idea ရတော့ပြီထင်တာပဲเนาะဘ
lo sin sa le so raw tu incubation period ka blao ye ji le so raw sa sa jin phit de acute g so lo shin no tait ma sin sa ne ya de viral la taw sin la to khu khu be khu ra khu la nen ne yat ja la de nen ne yat ja la de so lo shin no bacteria cause de sin sa bacteria cause de so lo shin ne de ka dan ka cha ri ba ri severe ma phit lo shin a lo lou sia ma lo severe ma phit lo shin lou sia ma lo Severe mapillation, lose and value is not a pure. Severe mapillation, low, Kachama, Pama, do your own Kachama positive fabrics were 2%, 5%, allow Bashia. Severe pin, not low. Damn you. The yellow jalare, long duration pillar solution, or produce or cost you, Sinabu Lulame. Antibiotic history, she has no antibiotic associated area cost you, Sinabu Lulame. The patient dragaro. เมสซาอีตัวก็ปีวอนเอาเดียวบ่เอาเดียวเมสซาอีเวก็ทายบ่เอาเดียวเอาเดียวก็ซาลาเกรก็ตุยปาพี่ว่าลาได้ปีดว่าเอามาบลัดดี้ทาเรียถ้าเราดิเฟอเรนท์ท็อปิกดิเฟอเรนท์อะโพรชไปตัวพี่ซาลาเกรก็ตุยปาพี่ลาได้บลัดดี้ทาเรียเนี่ยลาได้ปีดว่าเนาะบลัดดี้ทาเรียเนี่ยลาโลชินเนี่ยอุน่ะเปียวอินเฟคชัสคอสติโอรออีนซินซาเมบ่เนาะนอนอินเฟคชัสแท้ก็นี่ปี ผมมาบาวเอมเล็กนั้นซีเดอัสเซเรเตดโคไลติสเดไดเรคบลัดดี้ไทเรียเนี่ยลาနိုင်นะเว้ยだแม้อินเฟคชัสคอสကိုပဲအရင်စဉ်းစားကြည့်အောင်အကျူတ်လည်းဖြစ်တယ်ဆိုရင်တော့အင်ဖက်ရှပ်ကော့စ်ကိုပဲအရင်စဉ်းစားမယ်ဆိုဘာကောင်နေကြောင်းဖြစ်နိုင်လဲတွေ့ပဲကိုလိုက်တစ်ရစေနိုင်တဲ့ကောင်းဘာကောင်နေလဲအမေကြီးဆုံးကတော့ရှီကဲလာပေါ့ရှီကဲလာဒစ်စန်ထရီရှီကဲလာနောက်မှာလိုက်တဲ့စကန်မိုးစ်ကွန်မွန်နက်
#pola O15787 hemolytic uremic syndrome တော်တော်နာမည်ကြီးပါရဲ့တော်တော်လူတိုင်းလည်းကြောက်နာဝါတော့ရှိမှထင်တာဟုတ်တယ်မလားတန်ပြီးပြီးွားမှာပဲဒီဟာတော့တက်မယ်ထင်တာပဲလीဟုတ်တယ်မလားအဲ့တော့တန်ပြီးမှာတော့ EHEC တော့ hemolytic uremic syndrome တော့တော်တော်ပြောခဲ့မှာပဲဆိုတော့เนาะရှိခဲ့လား Campylo better EHEC hemolytic uremic syndrome လားဒါမှမဟုတ်ရှင်ရင်နည်းနည်း less common ဖြစ်တာတွေကတော့ Salmonella လို့ဟာမျိုး Salmonella လဲ bloody diarrhea နဲ့လာလို့ရတာပဲยาซีเนียလို့ဟာမျိုးဒါမှမဟုတ်ရှင်လဲခုနပြော Clostridium difficile ကစီဒစ်စီဒစ်ကလည်း antibody associated စီဒစ်ကလည်း bloody diarrhea လို့ပုံစံမျိုးလေးနဲ့လာလို့တော့ရတယ်เนาะရှီဂဲလာကမ်ပိုင်လို့ better EHEC အော် bloody diarrhea bloody diarrhea ရလဲအရင်တော့ကြောက်စရာမလိုတခြားဒါ bacteria cause တွေကိုဦးစားပြီးပြောပါဘောเนาะဒါ amoebic dysentery ဘာရောလဲရှီတရအောင်ဒါရှီဂဲလာ dysentery amoebic dysentery ထားပါရေးလိုက်bloody diarrhea လာလို့ရှင်လဲ severe လူနာက severe မဖြစ်ဘူး toxic looking မဖြစ်ဘူးဆိုလို့ရှင်အဲ့လောက်ကြောက်စရာမလိုဘူး bloody diarrhea ဘာ cause ကြောင့်ဖြစ်မလဲကို bar cause ကြောင့်ဖြစ်မလဲဆိုတော့ stool culture လုံးမှာပဲသိမယ်ဒီတိုင်းတော့မျိုးလုံးနဲ့တော့မှန်းပြီးတော့ကြည့်လို့မရဘူးเนาะဘယ် cause ကြောင့်ဖြစ်မလဲဆိုတော့အဲ့တော့ stool culture လုံးကိုလောက်ကမှာလား bloody diarrhea မှာဘုနာပြောခဲ့တဲ့လိုမျိုးပဲ gastroenteritis တွေ acute gastroenteritis တွေတွေရဲ့စုကချလောက်တာက 5% လောက်ပဲ positive ဖြစ်တာ 5% လောက်ပဲအပြည့်ကိုထွက်တာပေါ့အဲ့တော့တကယ်လို့ not severe ဆိုလို့ရှိရင်တော့စုကချမလုပ်ဘဲနဲ့ empiric therapy ပေးလဲရပါတယ် empiric therapy ဘာပေးမှလဲရှီကဲလာကိုလည်းနိုင်ရမယ်เนาะကမ်ပိုင်လိုဘက်တာကိုလည်းနိုင်ရမယ် salmonella တွေ yersinia causing defense တွေဓာရီအတွက်လည်းအဆင်ပြေမယ်ဘာ empiric antibody ပေးမလဲ usually ရတော့ quinolone ဖြစ်တာများတယ်several processes and no processes in harmony war เนาะဒါမှမဟုတ်လူနာ severe ဖြစ်တယ် severe ဖြစ်တယ်ဆိုရင်တော့လုံတော့ stool culture severe ဖြစ်တယ်ဆိုလို့ရှင်တော့မိုက်တယ်တော့သူက stool culture severe ဖြစ်တယ်ဆိုလို့ရှင်ကြတော့ stool culture မှာ positive ထွက်နိုင်ရှိရ 30% လောက်ထိခုန်တက်သွားတယ် stain လို့တော့လို့ဖြစ်တရပဲเนาะတရမှာရောက်30ရပဲ post culture positive ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်တော့လုံတင်တာပဲเนาะ stool culture လုံတင်တာပဲ severe ဖြစ်တယ်ဆိုရင်တော့ဒါမှမဟုတ်ရှင်ရင် severe တော့မဟုတ်ဘူးဒါပေမဲ့ cost ကိုတိတိကျကျတိဖို့လိုတယ် cost ကိုတိတိကျကျတိဖို့လိုတယ်ဘာလို့လဲဆိုတော့ lunar က underlying disease တွေရှိနေလို့ cost ကိုတိတိကျကျတိဖို့လိုတယ် antibiotics ကိုတိတိကျကျပေးဖို့လိုတယ် culture sensitivity တိတိကျလုပ်ဖို့လိုတယ်ဥပမာ immunosuppression တို့
inflammatory bowel disease တို့ဒါမျိုး underlying cause တိတိကျကျရှိနေလို့ဟာဒါမျိုးဆိုရင်တော့လဲစတုကာချာလို့ပေါ့ဒါမှမဟုတ်လို့ရှင် public health concern များရှိနေလို့လား public health aspect ကနေကြည့်လို့ရှင်ဒီနေရာမှာ outbreak ဖြစ်နေတယ်ဒီ cause organization ကိုငါတို့တိမရမယ်ဒါမျိုးဖြစ်လို့လားအဲ့လို idea ရှိရဆိုတော့လေလုံးပေါ့ဟုတ်ဘူးเนาะမောင်ရင်ကလည်းဦးနာပြောလို့ပဲ quinol လုံးနဲ့ amprical quinol လုံးနဲ့မကောက်ဘူးဘာလဲ quinol လုံးနဲ့မကောက်ဘူးဘာကြီးလဲဟိုက ors တိုက် quinol လုံးပေးဒါနဲ့ပဲသွားလို့ရတယ် any diarrhea တော့ no way เนาะ dysentery မှာ any diarrhea ပေးလို့မရအောင်เนาะ dysentery မှာ any diarrhea ပေးလို့ရှင်ပိုဆိုးဖို့ပဲရှိရယ်ဘာလို့လဲ dysentery ဆိုတာမျိုးက infectious ကောင်းနေကြောင်းဖြစ်တာအဲ့ infectious ကောင်းနေကထုတ်တဲ့တောက်ဆင်ရော bacteria ရောဓာတ်ရီအကုန်လုံးကဝမ်းသွားလို့ရှင်သူကလူဝမ်းရှောင်းသွားလို့ရှင်ဝမ်းထဲမှာပါသွားမဲ့ဟာအဲ့ဟာကိုကိုရီးယားဘာလုပ်မလဲကိုရီးယားဟိုအနီဒါရီယာပေးလိုက်တယ်အနီဒါရီယာပေးလိုက်တော့အဲ့ကောင်ကြီးကဝမ်းထဲမှာကြာကြာနေမယ်ကြာကြာနေလို့ရှင်ဘာဖြစ်လဲကြာကြာနေလို့ရှင်ဒီ dysentery ရေကပိုကြာသွားတတ်တယ်ပိုဆိုးလာတတ်တယ်ဟုတ်ပြီနော်အဲ့တော့အနီဒါရီယာတော့ဒီကောင်ကြီးမှာလုံးဝမပေးအောင် never be used ပဲဟုတ်ပြီနော် never be used antibiotics ပဲ antibiotics တောင်မှIs easy လို့ဟာမျိုးဆိုရင်ဒီထဲမှာပေါ့နော်ဒီမှာ6ခု9ခုရေးထားတယ်ပေါ့နော် bloody diarrhea ရဲ့ကို9ခုရေးထားတယ်ဒီ9ခုထဲမှာIs easy လို့ဟာမျိုးဆိုလို့ရှင်တော့မှာ antibiotics ကမပေးတင်ဘူးလို့ပြောကြတယ် antibiotics ကမပေးတင်ဘူး Is easy လို့ဟာမျိုးဆိုရင်ဘာလို့လဲ Is easy ကတောက်ဆင်ထွက်မှာရှီကတောက်ဆင်ထွက်မှာဘယ်ချိန်မှာ Is easy ကို suspect ဖြစ်လဲဒါ Is easy က try ရတိပါတယ် hemolytic uremic syndromeရှိကတောက်ဆင်ထွက်တယ်ရှိကတောက်ဆင်က endothelial damage ပေးရယ် endothelial damage ပေးတော့ endothelial damage ကို repair လုပ်ဖို့အတွက် platelet တွေကလာပြီးတော့ဆူတယ် platelet တွေလာဆူတဲ့အခါမှာ platelet တွေပြုံးတည်ရယ် platelet တွေပြုံးတည်တော့ thrombocytopenia ရမယ် platelet တွေပြုံးတည်တဲ့အခါမှာ fibrin strand တွေဖြစ်လာတယ်အဲ့ fibrin strand တွေကို RBC တွေကဖြတ်တိုက်မယ်ဖြတ်တိုက်လို့ရှိရင်ကြက်ဥကိုဟိုအချိကျိုးနဲ့ဖြတ်လို့မျိုးပဲ RBC ရဲ့ပိုင်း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 နဲ့ပြတ်မယ် microangiopathic hemolytic anemia တနည်းပြောရင်တော့မဟာမဟာမိုလစ်တစ်အနီမီယာပေါ့နော်မကနီကယ်ဟမိုလစ်တစ်အနီမီယာဖြစ်မယ်အဲ့ဒီအပိုင်းပိုင်းပြတ်နေတဲ့ RBC တွေက renal မှာသွားပုံမယ် renal မှာသွားပုံလို့ရှိရင် ARF ရမယ်အဲ့တော့ဒီ3ခု thrombocytopenia မဟာ ARF ဒါမျိုးရင်းနဲ့ဆိုလို့ရှိရင်တော့ EHEC ဒါမျိုးရင်းနဲ့ဖြစ်တဲ့ diarrhea ဒါမျိုးရင်းနဲ့ဖြစ်တဲ့ bloody diarrhea ဆိုရင်တော့ EHEC ကို suspect ရှိမှာပေါ့ EHEC ကဟိုကပြော sugar toxin producing sugar toxin ထွက်လို့ဖြစ်တာ sugar toxin ထွက်လို့ဖြစ်တာဆိုတော့antibiotics ပေးလို့ရှိရင်ဘက်တီးရီးယားတည်မယ် EHEC ဆိုတော့ gram negative လေ gram negative တွေက endotoxin ထွက်တာဟုတ်တယ်မလား endotoxin ကဘယ်အချိန်မှာထွက်လဲ gram positive versus gram negative endotoxin နဲ့ isotoxin ဟုတ်တယ်မလား endotoxin ကဘယ်အချိန်မှာထွက်ဘက်တီးရီးယားတည်လို့ရှိရင်ထွက်တယ် antibiotics ပေးလိုက်တယ်ဘက်တီးရီးယားတည်ွား endotoxin နဲ့ထွက်လာ HUS ကပိုဆိုးသွားမယ်เนาะအဲ့တော့ EHEC ဆိုလို့ရှိရင်တော့ antibiotics က controversial တော့ဖြစ်ပေမယ် antibiotics မပေးရတော့ပိုကောင်းမယ်ရမယ်နော်အဘလက်ဒီဒါရီယာဆိုလို့ရှိရင်တော့လေဒီဒီလိုမျိုးအိုင်ဒီယာနဲ့တွားလို့ရတယ်ကဲတော့ဒါရီယာကိစ္စကတော့ဒီ infectious ကိစ္စတွေကတော့ဒီမှာဒီမှာဒါပြီးတယ်ပေါ့နော်တခြား systemic features တွေရှိလာရင်တော့ systemic ဘက်ကိုတွားပေါ့ systemic features တွေဆိုတော့ဟိုမှာ inflammatory bowel disease တို့thyroid တို့เนาะဒါဆိုတော့ level မှာလည်းဟိုဖြစ် level မှာလည်းရောင်ရောင်လေး palpitation တွေကလည်းရှိရ weight loss တွေကလည်းရှိရ gut appetite တွေကလည်းရှိရဒါမျိုးဆိုရင်တော့ thyroid ဘက်ကိုသွားပေါ့เนาะဒါမှမဟုတ်လို့ရှင်လည်းမျက်လုံးလည်းထိတယ် joint တွေလည်းထိတယ် skin မှာလည်း erythema nodosa တွေဒါမျိုးတွေရှိတယ်ဒါဆိုတော့ inflammatory bowel disease ဘက်ကိုသွားပေါ့ systemic ဘက်ဒါရောအဲ့ဘက်ကိစ္စတော့တိတ်မပြောတော့ဘူးအဲ့တော့ infectious diarrhea ရေအတွက်ဆိုလို့ရှိရင်ဘယ်လို approach နဲ့စဉ်းစားမလဲဘယ်လို approach နဲ့စဉ်းစားမလဲဆိုတော့ဒါနည်းနည်းပြန်ပြီးတော့ခြုံပေးရပါဘောနော်တနာရီလဲပြီတော့မယ်ဆိုတော့ non infectious လား infectious လားအရင်ခွဲလိုက်ခွဲရလဲလွယ်ပြောခဲ့ပြီလား constitution နဲ့ symptom တွေရှိလားမရှိဘူးလား non infectious osmotic diarrhea တွေဒါမှမဟုတ် medication ကြောင့်ဖြစ်တဲ့ကောင်းနေ systemic တွေအလွယ်ဆုံးကတော့ medication drugs ကြောင့်ဖြစ်တာပဲdress down ဖြစ်တာလားတောက်နေရဲ့ဆေးရှိလားတေချာမေရှိလားအေးရှိရက်လိုက်တော့ပြီးတာလေ
non infectious ကိုကတော့လွယ် infectious infectious ထဲမှာဆိုရင်ရော infectious ထဲမှာဆိုရင်လည်း simple ဖြစ်ပါတယ် traveling history ရှိလားမေးလိုက် traveling history ရှိရဆိုရင်တော့ traveler's diarrhea က ETC ဒါပေမဲ့ traveler diarrhea ကနေပြီး chronic diarrhea ဖြစ်လာပြီဆိုရင်တော့ဒါက diarrhea ပေါ့โอเคยาเด traveler history ရှိလား traveling history ရှိလားရှိတယ် amplicate ပေးလို့ရတယ်ဘာမှလုံနေစရာအကြောင်းမရှိဘူး amplicate therapy တန်းတော့အဲ့လိုမှမဟုတ်ဘူးရိုးရိုး acute diarrhea အဲ့ဆိုတော့စဉ်းစားရအောင် acute diarrhea acute diarrhea က less than 4 days acute ဖြစ်တယ် dysentery တော့မဟုတ်ဘူးတွေးမပါဘူး no dysentery တွေးမပါဘူးဒူနာကိုကြည့်လိုက်တော့လဲ one shot ရပါပဲတက်တက်ပဲA မဖြစ်နေဘူး toxic looking မဖြစ်နေဘူး A မဖြစ်နေဘူး not toxic not A ဒါဆိုလည်းဘာမှလုံးနေစရာမရှိဘူးတခါလေဂျီတိုင်းကုဂျီတိုင်းစကူဆိုတာပါလူနာကို reassure လုပ် OSP ရပြီအဲ့လိုမှမဟုတ်ဘူး less than 10 days မဟုတ်ဘူးကြာလာပြီ more than 10 days ဟာဒါဆိုရင်တော့ chronic diarrhea ရောက်လာပြီ chronic diarrhea ရောက်လာပြီဆိုလို့ရှင်တော့လှုပ်လိုက်ပါတန်ပါရယ် stool culture ရယ် stoolX day, parasite day. Charlie, X day, parasite day. Giardia la mati. Low like ba. Dysentery. Dysentery shi la bi. Ha, dysentery shi la yin no dysentery dan ku. Tegelo luna sevia phit la. Sevia phit de solution no stuka cha yu gong yu bo. Ma ho yin no le amplicate therapy pe lo ya de. Except PHEC bo. PHEC ma ro. Antibiotics ma pe ya po pyo a sin pye me.အမလူနာဆေဗီယာဖြစ်လားတောက်ဆက်လုခင်ဖြစ်လားတောက်ဆက်လုခင်ဖြစ်တယ်ဆိုရင်တော့စတူကာချာလုပ်ပေါ့တောက်ဆက်လုခင်ဖြစ်တယ်ဆိုရင်တော့စတူကာချာလုပ်မယ်ဆန်ကာချာဆန်ဆန်တီဗီလုပ်မယ်ဒါတော့လုပ်ကိုလုပ်ရအောင်ဟုတ်ပြီနော်ဒါမှမဟုတ်လို့ရှိရင်တော့ antibiotic history ရှိလား antibiotic associated diarrhea ဖြစ်သွားမယ်အဲ့ကောင်တိုင်းကုပေါ့အဲ့ကောင်တိုင်းကုဆိုတာ metro ပေးမလားပါလားစင်ပဲဖြစ်မယ်ထင်တာပဲဟုတ်ပြီเนาะဒါ flow chart idea စဉ်းစားမယ်ဆိုလို့ရှင်တော့ဒီတိုင်းပဲသွားမှာပဲပေါ့เนาะရမယ်เนาะအော်ဒီနေ့တနေ့လုံးဟိုဒီနေ့တနင်္ဂနွေလုံးကတနင်္ဂနွေအတွင်းမှာပြောခဲ့ရရေအကုန် map လိုက်လို့ရရတယ် map လိုက်ပြီးတော့ဒီဟာလေးပဲခေါင်းထဲမှာမှတ်သွားလို့ရှင်လည်းတော်တော်စဉ်းစားပါတယ်เนาะဘာလို့မှတ်သွားမလဲဆိုလို့ရှင်တော့ most patient မှာ most patient with acute diarrhea ပေါ့ most patient with acute diarrhea က usually viral or toxin ဖြစ်တာများတယ် diagnostic testing not helpful လုပ်ရှင်လုံးမလုပ်ရှင်လေမလုပ်ပါနဲ့เนาะမလုပ်ပါနဲ့ viral or toxin ဖြစ်တာများတယ် supportive နဲ့ပဲကိစ္စပြတ်တယ် OAS နဲ့ပဲကိစ္စပြတ်တယ်acute diarrhea ပြီးသွားတိုင်းမှာ secondary lactose intolerance ရနိုင်တယ်ဆိုတာလေးကိုလည်းခေါင်းထဲထည့်ထားပြီလူနာရဲ့ drug check ကိုတောင်းကြည့်ဖို့ဘယ်တော့မှမမေးနဲ့ drug history မေးဖို့ဘယ်တော့မှမမေးနဲ့ဒီကနေပြီးတော့ကြံသွားတတ်တယ်ပေါ့နော် cause က bloody diarrhea တွေဖြစ်စေတဲ့ cause တွေဟိုရှီဂဲလာတို့ salmonella တို့EHEC လို့ဒီကောင်တွေက bloody diarrhea လို့ပြောပေးမယ် even bloody diarrhea ရဲ့ common causes တွေတောင်မှရိုးရိုး gastroenteritis နဲ့လာနိုင်တယ်ဆိုတာလေးတစ်ချက်မှတ်ထားပြီတွေးဆင်းမှရှိခဲလားဖြစ်မှာမဟုတ်ဘူးပေါ့နော် bloody diarrhea ဖြစ်မှာရှိခဲလားဖြစ်မှာမဟုတ်ဘူးရိုးရိုး gastroenteritis ကနေလည်းရှိခဲလားဖြစ်သွားလို့တော့ရတယ်ဒီကောင်တွေလည်း bloody diarrhea တွေကလည်း empirical နဲ့ပဲကိစ္စပြက်လို့ရတယ်ဒါမဲ့ severe ဖြစ်ရင်တော့ stool culture လောက်ကောင်းလောက်ကိုစဉ်းစားပြီ viral တွေတောက်စင်းနေမှာ anti diarrhea တွေ loperamide လို့ဟာမျိုးတွေပေးလို့ရတယ်ဒါပေမဲ့ dysentery မှာတော့ anti diarrhea ကိုလုံးဝမပေးတဲ့ဒါလေးမှတ်ထားပြလို့ရှင်တော့အဆင်ပြေပါတယ်เนาะ Okay
အဲ့တော့ diarrhea ကတော့ကျွန်တော်ဟိုဒီလောက်ပဲပြောရမှာပေါ့နော်ဟိုဒီ non infectious cause ဘက်ကိုပဲဥတည်ပြီးတော့တွက်လိုက်တယ်ပေါ့နော် non infectious ဘက်ကိုတော့မပြောဖြစ်တော့ဘူးပေါ့ရပြီနော်တကယ်လို့မေးစရာများရှိလားမသိဘူးခင်ဗျာမေးစရာရှိလို့ရှင်မေးပါနော် question answer မှာတိတိလောက်တော့ဖြေပြီ